မင်္ဂလာများဒီတခါကျွန်တော်တို့ညီကောင်မတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးနတ်နယ်ဤမြန်မာပြည်မြောက်ပိုင်းဝတ္ထုစာအုပ်ထဲမှာဒီကအခန်း23ရဲ့အဆက်ပေါ့နော်ဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါခင်ဗျာမောင်ညိုနှင့်ပေါကြိုင်သည်လေဤအဟုန်ဖြင့်ထွက်ခွာသွားကြသည်ကိုရှင်နေသည်သူ့လူများကိုစစ်စစ်ကြည့်သောအခါပြည်သည်ကိုတွေ့ရသည်အားလုံး29ယောက်ရှိသည်တယောက်သာလျှင်ရန်သူရမ်းချပြီးပြစ်သောကြည်ရှက်မှန်၍ထုံနှင်းဖြစ်ရသည်ရန်လူများမှဂိုင်းခဲများနှင့်တို့မိသည့်ဒဏ်ရာစူးစူးသည့်ဒဏ်ရာလောက်သာရှိကြသည်သူတို့နှင့်အချို့ကိုသာမောင်ရွှေဝါမြင်မှုသည်တို့ရာတွင်အားလုံးသည်ယသမားကျက်သမားများဖြစ်မည်ကိုသူသိသည်သူတို့လူစုတွင်ဥညောင်ချမ်းပါလာသည်ကိုမောင်ရွှေဝါသည်အတော်ကလေးကြာမှသိမြင်မိသည်အကြောင်းမူဥညောင်ချမ်းသည်ဝရုံပင်အောက်တွင်တယောက်ထဲခေါင်ကြီးတောက်နေခဲ့သောကြောင့်ဖြစ်သည်ဝမ်းထဲသို့ခေါင်ကြီးတော်ဝင်သားမှသူသည်အာအင်ပြည့်ဖြူသွားဟန်ရှိသည်သူတို့နေ့သို့ရောက်လာပြီးမောင်ရွှေဝါကိုနှုတ်ဆက်သည်မောင်ရှိဝါတို့တက်ထွက်ခြင်းကကញည်မြို့မှာဘဲဘဲဆရာကြီးစင်ကံမှပယံဆရာကြီးစသည်တို့သည်အသေးအရွယ်ကြည့်ရင်ပြီဖြစ်တော်လဲဥရကျော်တို့နှင့်အတိုင်ပင်ပြုလို့ရန်အုတ်နှင့်လိုက်ပါခဲ့ကြသည်တို့ရတွင်ကောသံပြည်နိုင်ငံအပြန်လဲထူထောင်ရမည်ဆိုသောဥနောင်ရှန်သည်ဟိုလိုဒီလိုနှင့်ရွာတွင်ကြံရစ်ခဲ့သည်ယခုမှယသမားကျက်သမားများနှင့်အတူလိုက်ပါလာတော်သည်သူတွင်ဓာတ်နှင့်ဒူးလေးပြင်ဆေးလွယ်အိတ်ရက်ကြည်တောက်နှင့်ကြက်တကောင်ပါရှိသည်ကိုရှင်နီကဥနောင်ရှန်ထံမှជីတောက်ကိုယူ၍တောက်သည်အခြားသူများသည်လည်းယခုခါជីတောက်ကိုစဉ်နှင့်ဖြစ်နေကြသည်သူတို့သည်အောင်ပွဲရာသီကတကြောင်ခေါင်ရည်ဝင်သည်ကတကြောင်ကြောင်ကြောင်ရောရှင်ဆူညာလျက်ရှိသည်တိုက်ပွဲအကြောင်းဆမြုပ်ပြန်ကြသည်ဥနောင်ရှန်၏တန်သည်ကျဲဆုံးဖြစ်သည်သူတို့နီမှဥနောင်ရှန်ထွက်သွားသောအခါတွင်မောင်ရှိဝါကကိုရှင်နီကိုမေးလိုက်သည်အကိုရှင်နီတို့ဖျားဖူးသွားကြတာဘယ်တော့မှပြန်ရောက်တယ်လဲကြာပြီကိုအကိုရှင်နီဘာလုပ်နေတယ်လဲဒီလိုပဲပါမမထုံးကြီးကိုဘာလုပ်နေတယ်လဲဒီလိုပဲပါမောင်ရွှေဝါကတော့မမေးတော့ငါကြမိခြင်းဥရကျော်တို့လူစုမိတိုင်များနဲ့ရောက်ရှိလာကြသည်တို့ရတွင်မိတိုင်များသည်သုံးဝင်တော့ကြည်အရှိဘက်ကောင်းကင်တွင်နေရောင်ဆို့နေပြီဖြစ်သည်တို့ဖြင့်သူတို့သည်ရန်သူကောက်ကြသည်ကွက်လက်လေတွင်အလောင်းများဓာလန်တနက်များကိုစုပုံကြသည်ဟိုမှဒီမှအလောင်းများဆွဲယူလာကြသည်လက်နက်ပစ္စည်းများကောက်ယူလာကြသည်တစ်ပင်ထိပ်ဖျားသို့နေရဲသောနေဝင်ရောက်ရှိလာသောအခါတွင်ရန်သူအလောင်း30ပြည့်သွားပြီဖြစ်သည်ဂုံလောက်ပြည့်လည်းဖြစ်သည်မတိမရှင်လူငါးဦးရမိသည်သူတို့ကိုလည်းမျိုးထောက်ဓာတ်ထောက်ရစ်သည်ဘိုဗလာရေကြံစီမှာကြောက်เสียကောင်းလာသည်တောင်ကျေတွင်ညဝင်နေပြီးလင်းအားကြီးချိန်တွင်ရွာကိုဝင်စီးရန်ဖြစ်သည်ခံတပ်တွင်မှတက်များထွက်မလာနိုင်ပြီးတွင်ရွာကိုမိတက်ရန်ဖြစ်သည်ယခုမှသူတို့ရေကြံစီသည်ကိုရွှေနီနှင့်ကျက်သမားများ၏လက်ချက်ကြောင့်ပြည့်ရပြီဖြစ်သည်ထိုစဉ်တွင်ခြုံငွေတစ်ခုမှဘိုဗလာဟုအတန်ကုန်အော်ဟစ်တန်ကြရသည်ဖြင့်မောင်ရှိဝါတို့ပြေးသွားကြသည်ဒါကိုဝေ့ရန်၍အတံပြောင်းအောင်အိုနေသူမှာကျက်သမားတဦးဖြစ်သည်သူကလူများပြည်လာသည်ကိုမြင်သောအခါခြုံတစ်ဖက်သို့ဓာတ်ဦးဖြင့်ထိုးပြသည်ခြုံတစ်ဖက်တွင်တပင်ကိုဖဲ့၍မတ်တကြီးဒီနေသူမှာဘိုဗလာပင်ဖြစ်သည်ထိုချင်းရောင်ကိုမြင်တွေ့ရသောအခါအားလုံးပင်ဟဲကနေအံ့ဩကြရသည်ထို့နောက်ဝမ်းသာကြရသည်အမှန်အဖြစ်တော့ဘိုဗလာသည်တပင်ကိုဖဲ့၍မတ်တကြီးဒီနေခြင်းမဟုတ်ပါသူ၏ခန္ဓာကိုယ်နှင့်တပင်ကိုလံတစ်ချောင်းကမှုဆွဲထားသောကြောင့်ဖြစ်သည်သူသည်တပင်ကိုကိုယ်ရည်ရနေတဲ့လှန်တစ်ချောင်းစီကြောမှဖောက်၍တပင်ကိုစူးဝင်ခြင်းဖြစ်ပေသည်ပေါကြိုင်းတဲ့လူများသည်ဘိုဗလာသေးဆုံးခြင်းနဲ့ဝမ်းသာကြတော့လဲသူတို့လက်ချက်နဲ့မကွက်မြက်လိုက်ရသည့်အတွက်မကြည်မနှက်ရှိနေကြသည်မိသူလက်ချက်နှင့်စူးစမ်းကြသည်အချို့သောကျက်သမားများသည်သူပြစ်တာငါပြစ်တာဟုငင်းခုန်နေကြသည်အကိုရှင်နီရဲ့လက်ချက်ပါမောင်ရှိဝါကရုတ်တရက်ပြောလိုက်သည်ဒီခန်းနီးလံကိုတော်ယုံတိုင်ယုံလူမလွတ်နိုင်ဘူးဒီလံဝင်ရင်ဆင်းအောင်ဘိုင်းကနေလဲတယ်နိုးပြီးတော့ဒီလံဟာကျုပ်တို့အဖိုးရဲ့လံပဲမောင်ရှိဝါကရင်းသူပြောရင်းဘိုဗလာ၏ကြောပြင်ကိုခြေကံ၍လံကိုဆွဲနှုတ်လိုက်သည်ဘိုဗလာ၏လောင်းသည်မြေကြီးပေါ်သို့ပုံလဲကျသွားသည်တန်ရိုးပြင်ပြုလုပ်ထားသောဆင်ပြက်လံကြီးသည်မောင်ရှိဝါ၏လက်ထက်တွင်အနှင်းသာရှိနေသည်လူများသည်မောင်ရှိဝါကိုအရင်ကြည့်ကြသည်ထို့နောက်ကိုရွှေနီကိုဝိုင်း၍ကြည့်ကြသည်ဆက်ဖြဲဖြဲရှိနေသောကိုရွှေနီသည်သူ့ကိုလူတွေဝိုင်းကြည့်နေမှသည်သောအခါမျက်နှာကိုယုတ်ချီးတည်လိုက်သည်ဘိုဗလာကြားဆုံးသည်ကိုနေသူနေသားများနှင့်အရေးတော်ပုံတသားများမယုံမကြည်ရှိမိသောကြောင့်ကျွန်းပင်တပင်ထက်တွင်ຫນွယ်ကျိုးဖြင့်ဇောက်ထိုးဆွဲခြိထားလိုက်ကြသည်။ကြံလောင်းများကိုကရွာနှင့်နေသည့်ဖြစ်၍အလုတ်အဟောင်းအပုတ်အဟောင်းဖြစ်မိသော၍ထင်းမိတတ်ကြသည်။ထို့နောက်တိမ်သိရမိသောလက်နက်ပစ္စည်းများကိုယူ၍ဆောင်းခါတက်သို့တပြောတပွားပြန်ကြသည်။ထိုစဉ်မှာပင်ရုပ်တရက်နေလုံးပြောက်၍မိုးကြီးတဲစွာရွာလေသည်တဲ့။ဒီကအခန်း24ရောက်တော့ပါခင်ဗျာ။မိုးသည်တနေ့နဲ့လည်းမပြီးတညနဲ့လည်းမပြီးရှိနေသည်ဇွဲကြီးကြီးနဲ့တဲတဲမဲမဲရွာနေသည်တို့ဖြင့်လာပြီနေ့တွင်
မျက်ကွေခံတက်ကိုတက်ရောက်တိုက်ခိုက်ရန်စီစဉ်ထားသည်ကိုဖျက်ရတော်မူခဲ့သူရှိနေသည်အခဲကြီးခဲထားကြသည်မူမဖျက်ချင်ကြသည်လည်းရှိသည်တကူးလာတွင်ကမိုးသက်ထန်စွာရွာပြီးနောက်တစ်ဖက်ကကြာတွင်ကချင်တပ်များရောက်ရှိလာသည်ကချင်များရောက်ရှိပြီး၃ရက်ကြာတွင်မျက်ကွေခံတက်ကိုခြစ်တက်လောက်ကြံကြသည်ဘူဗလအကွညက်နေရာသဖြင့်တက်လန်ခဲ့ရသည်နောက်၅ရက်ကြာတွင်နေပြည်တော်မှတက်များစစ်ကူရောက်လာသည်ဖြင့်ဘူဗလတို့သည်စစ်နှကြောင်ခွဲ၍ဆောင်းခါခံတက်ကိုလိုက်လာသည်ဦးရကျော်တို့သည်၃ရက်တိတိအပြင်ခုခံပြီးမှရန်သူကိုလှန်နိုင်သည်ဘရင်တံများဆုတ်ခွာသည်နှင့်တပြိုင်နက်ထက်ပြက်လိုက်၍တိုက်သည်တို့ရတွင်မြင်းကွေခန္ဓာကိုမရမပေါက်ချေအကြဆုံးများသည်ဖြင့်ဒုတိယကြိမ်တက်ဆုတ်ခဲ့ရသည်နောက်၃ရက်ကြာတွင်စစ်ကူရပြန်သည်ဖြင့်ဗိုလ်ဗလာတို့ကဒုတိယကြိမ်တိုက်လာပြန်သည်ကြိမ်နှင့်ခုခံရသည်နောက်ဆုံးတွင်ဘရင်တံများသည်အကြဆုံးများပြားစွာဖြင့်ဆုတ်ခွာသွားကြရသည်ဒီနောက်တွင်ကနှစ်ဖက်စလုံးသည်အချိန်ယူကြရတော့သည်တံများပင်ပန်းလာပြီးဖြစ်သည်တရံရသူများကိုကုသကြရသည်ဘရင်တံများဘက်တွင်အဖျားအနာရှိသည်တက်တရာချင်းတိုက်လေမူမြင်းကွေခန္ဓာကိုရရမည်ဟုဥရကျော်ကတန်တိတ်တန်ချာသာတီလျောက်တက်များကိုစနစ်တကျပြင်ဆင်ဖွဲ့စည်းခဲ့သည်လူသူလက်နက်ထပ်ပြဖြည့်ခဲ့သည်စားနပ်ရိက္ခာပူရှံရှိစေသည်ရင်းတို့တကျပြင်ဆင်အာယူလျက်လာပြည်နေတွင်တက်ရောက်တိုက်ခိုက်ရန်စီစဉ်ထားစဉ်တွင်ဘူဗလာဤတက်နှင့်ကိုရှင်နီတို့တို့တက်တွေ့ဆုံတိုက်ပွဲဖြစ်ခြင်းဖြစ်သည်အလစ်တွင်လာရောက်တိုက်ခိုက်ရန်ကြံစီသည်ကိုဖြိုခွဲတိုက်ခိုက်နိုင်သည့်အတွက်၎င်းရန်သူ30ကျော်အကြဆုံးသည့်အတွက်၎င်းနေသူနေသားများအင်မတန်မုန်းတီးပြီးတစ်ဖက်အင်အားတွင်အကြံဖန်နှင့်ပြည်သူသောဘူဗလအကြဆုံးပြီဖြစ်သည့်အတွက်၎င်းခန်းဒီလန်ကြီးကိုကန်ဆောင်သောကိုရှိနေနှင့်သူ့လူများရောက်ရှိလာသည့်အတွက်၎င်းရေတော်ပုံတပ်သားများသည့်အထူးအတဲ့၍တတိယကြိမ်စီးနှင်းရမည်ရေကိုအားခဲကြီးခဲထားကြသည်ကိုရှိနေသည်နာမည်ကြီးတော်ဘူဗလကိုတစ်ပင်တွင်လှန်နှင့်ဆွတ်တက်နိုင်သည့်ဖြင့်တပ်သားများနှင့်နေသူနေသားများတွင်နေချင်းညာချင်းဖြင့်သတင်းကြီးသွားသည်ဘိုးရွှေနေနှင့်ဘိုးရွှေရွာသည်သူရဲကောင်းကြီးကိုဖြစ်သည်ဟုထင်ရှားကြော်ကြားလေတော်သည်တို့ရတွင်ကိုရွှေနေသည်သူ့ကြောင့်လူတွေပြောဆိုနေသည်ကိုမြည်တို့မှစိတ်ဝင်စားခြင်းမပြဘဲဆောင်းကားခန္ဓာတွင်သို့ရောက်ကလေးကခေါင်းကြီးကိုသာမပြတ်တော့နေတော်သည်ဦးနှောင်ရှမ်းမှမူကိုရွှေနေနှင့်ဆန့်ကျင်ဘက်ဖြစ်စီခေါင်းကြီးကိုမပြတ်တော့ပြီးစကားကိုဇက်တိုက်ပြောနေသည်တပ်သားများတွင်လှည့်လည်ပြီးကောတံပြည်နိုင်ငံကျောင်းဇာတိမှန်တက်လာအောင်ပြောသည်ကိုရွှေနေကြောင့်ကိုထင်ကြီးတဲ့ကြီးကြောင့်အောင်ပြောသည်ဦးရွှေလေတို့ကိုတိုက်တော့တမ်းများသူတို့ဘက်သို့ကျွံ၍ဝင်လာသည်ဖြင့်ယခုလူတို့သည်၃ချိန်မြရွရွချွံချွံတိုက်ကြရသည်ဟုဆိုသည်၃ချိန်လုံးပင်နိုင်ရသည်ဟုဆိုသည်တချိန်တွင်ကိုရွှေနေသည်ရန်သူဗိုလ်တို့ကိုလူရောမြင်ရောကင်ပေါက်ခဲ့သည်ဟုဆိုသည်သူစကားကိုကြားရသူများကစိတ်ဆေးမရှိယုံကြသည်ကိုရွှေနေနှင့်ပတ်သက်၍ဥနှောင်ရှမ်းဘာပြောပြောယုံကြသည့်သဘောဖြစ်သည်သူတို့ကဤမြအထင်ကြီးလျက်ရှိကြသည်ယင်းသို့သူတို့၏ဘုံများအတွက်ယုံကြည်အားတက်ကြသည်လျောက်ဒီတချိန်မိမိတို့တိုက်လဲရန်သူခန္ဓာကိုရမည်ဟုယုံကြည်ဆွဲမြင့်နေသည်လျောက်လာပြည်နေတွင်ခြေတက်တက်ခရန်အပြင်ကြီးပြင်ထားပြီးကမှမိုးဆက်မပြတ်ရွာသွန်းသည်ဖြင့်ခဲလေသည်မြသိရကြရမည်ရှိသောအခါတပ်သားများသည်မကြေမချမ်းရှိနေကြတော်သည်မိုးသည်နှစ်ရက်မြအသည်မဲရွာခဲ့ပြီးတော်လဲဆဲမိတဲ့တန်းမရှိသေးကြီးဆက်အုံးမိပုံဖြစ်သည်ဒီတွင်ဥရကျော်သည်ကချင်ကောင်းတော်များနေမြေကြီးကဲများတန်မှုများနှင့်ဗဟုတကနာတွင်အတိုင်ပင်ပြုရတော်သည်ဒီခါတွင်လဲရေးကြီးသောစကားကိုဆိုသူမှာဥနှောင်ရှမ်းပင်ဖြစ်တော်သည်ပါဇက်တဘောလုံးကိုဖုံးလဲလူမတက်ရှိသောနှုတ်ခမ်းဝေးနေခြင်းခြင်းများကိုလက်ဖုံးမိုးဖြင့်ပတ်တန်ရင်းဆေးဆရာကြီးလည်းဖြစ်သောကျက်သမားရဲသမားကြီးလည်းဖြစ်သောဦးနှောင်ရှမ်းကပြောသည်မှာအကူများညီများနားဆိုင်ကြပါတူသားမောင်မွေများနားထောင်ကြပါတုတ်တို့ဟာဘရင်တံများကိုချိန်မုံပြီးမူကောမျိုးတော်ကိုလက်ရသိမ်းမှုအခုလိုခြေတက်ခဲ့ကြတာဖြစ်ပါတယ်ကောတံပြည်နိုင်ငံတော်ကိုထူထောင်ကြဖို့ဖြစ်တယ်နှုတ်ပေမဲ့တုတ်တို့ဟာအခုမူကောကိုမရသေးဘူးမူကောလူများရဲ့အသက်ဝိညာဉ်ဖြစ်တဲ့မြင်းကွေခန္ဓာကိုတိုက်တာနှစ်ခါရှိပြီမရသေးဘူး။နှုတ်ပေမဲ့တုတ်တို့ဟာမြင်းကွေခန္ဓာကိုရရင်မိုးကောင်းကိုရတာနဲ့အတူတူပဲ။ဒီတစ်ချိန်မှာရန်သူခန္ဓာကိုပေါက်အောင်တိုက်ကြရမယ်။အကူများညီများဟာအောင်ဝဲရဖို့တန်တိတ်တန်ချထားပြီးဖြစ်တယ်။နှုတ်ပေမဲ့အခုခါမှာမိုးရရနေရနဲ့အောင်ဝဲကိုဆိုင်းကျင်နေကြတယ်။ဒါမဟုတ်ဘူး။မိုးနေမယ်။မိုးရမှာပါ။တုတ်တို့လိုတုတ်တို့လောက်ရမှာပါ။တုတ်တို့ဟာဒီနယ်သားတွေဖြစ်တယ်။မိုးကိုကြောက်တဲ့လူတွေမဟုတ်ဘူး။နေပြည်တော်ကလူတွေကသာကုန်းခေါင်ခေါင်ကလာကြမလို့မိုးကိုကြောက်ကြတယ်။မိုးကြီးရင်မသွားတတ်မလားတတ်ကြဘူးမိုးကြီးရင်ငှက်တယ်မယ်လို့ကြောက်နေကြတယ်ကျုပ်တို့ကမိုးကိုကြောက်တယ်လူတွေမဟုတ်ဘူးမိုးရတာဟာကျုပ်တို့ဟုကောင်းအောင်ကောင်းသေးတယ်မိုးဒီလောက်ကြီးနေရင်ကျုပ်တို့လာမှမဟုတ်ဘူးလို့ရန်သူတွေဟာစိတ်ချလဲကြရှိနေကြလိမ့်မယ်ဒီတခါမှာကျုပ်တို့ဟာသူတို့ဘော်ကူမိုးဆက်မိုးပေါက်တွေနဲ့တူလှန်တွေမြားတွေကြည်တွေပြစ်လို့ရမယ်ဒီအချိန်မှာရန်သူတွေဟာမိုးအေးလို့ခန္ဓာထက်မှာကိုင်းနေလိမ့်မယ်ကျုပ်တို့ဟာမိုးမောင်ထဲမှာခန္ဓာတကားကိုကပ်ရမယ်မိုးစံကြောင့်ကျုပ်တို့တန်ကိုသူတို့မကြနိုင်ဘူးမိုးပေါက်တွေပိတ်နေလို့ကျုပ်တို့ကိုသူတို့မမြင်နိုင်ဘူးကျုပ်တို့ကကင်းသမားတွေတကားဆောင်တွေကိုတိတ်တဆိတ်လှုပ်ကြံပြီးတက္ကနာတွေကိုရုတ်တရက်စီးကြရမယ်ဒါတွေမကသေးဘူးရန်သူတွေဟာဘူဗလာမရှိလို့စိတ်ပြတ်နေကြတဲ့ကြောင်းကျု
ကျုပ်တို့တစီ6တာတချောင်းချောင်းကစင်းကလေးများပြေးကြလိမ့်မယ်ဒီတစ်ခါမှလမ်းကနေကြိုပြီးတိုက်ကြရတယ်ကျုပ်တို့ဟာမိုးမဆဲခင်မှာရန်သူကိုတိုက်ရမယ်သူစကားကိုအားလုံးကပင်သဘောတူညီကြသည်အထူးသဖြင့်ကချင်များကနှစ်သက်ကြသည်မိုးသည်သူတို့အတွက်အခွင့်ကောင်းဖြစ်သည်ဟုအားတက်လာကြသည်ဒုက္ခပါပဲနော်တို့များလဲတိုက်ရအောင်တော်မှာပါကိုရွှေနီကရုတ်တရက်ညီးတွားလိုက်သည်အားလုံးကသူ့ကိုတန်အံ့တော်ကြည့်ကြသည်အကိုရွှေနီကမတိုက်လို့ဘာလို့မလို့လဲမောင်ရွှေရကမေးလိုက်သည်အစကတော့တို့များပြန်မလို့ပါစစ်လက်မချုံဘူးနင်းလည်းမသေးဘူးကောဒီဘွဲတော့တိုက်အောင်မှာပေါ်မောင်ရွှေနီမောင်ရွှေနီကိုကျုပ်တို့လူတွေကလည်းအထူးအားထားနေကြတယ်အခုကြံစီကကိုနောင်ရှမ်းရဲ့အကြံစီလေးဖြစ်တယ်ဥရကျော်ကပြောလိုက်သည်အခုတော့တိုက်ရတော့မှာပါဒီလိုလုပ်ပါလားနော်ကိုရကျော်တို့နဲ့ဒူဝါကြီးဝါတို့ကမြစ်ခွေခံတပ်ကိုစီးကြကျုပ်တို့ကလွတ်ထွက်လာတဲ့ဘရင်လူတွေကိုမြစ်အောက်ကဂျိုပြီးတိုက်ကြမယ်ဥနောင်ရှမ်းကတာဝန်ခွဲလိုက်သည်တို့ဖြင့်ကျသမတက်ဒီမြင့်အောက်ကကြိုရမည်ဖြစ်သည်ဖြင့်စောစီးစွာခြိနှင့်သည်ကိုရှင်နီတို့သည်ထွက်မည်ဆိုလင်ချက်ချင်းပင်ထ၍ထွက်သွားကြသည်ဖြင့်ဥရကျော်တို့လည်းအလင်းမြန်ခြိတက်ရန်ပြင်ဆင်ကြရတော်သည်တပ်သားများသည်ပေါ်ပါဖြစ်လာကြသည်ဖြင့်နေ့နေ့ညမကွဲပြတ်သောမိုးသည်သည်တွင်ဆစ်ထွက်ခဲ့ကြသည်မိုးပေါများပိတ်နေသည်ဖြင့်လေးငါးလမ်းလောက်ကွာသွားလင်မမြင်ရဘဲရှိသည်ရေတော်ပုံတပ်သားများသည်ဖားဝတ်တံပြုတ်၍တဦးနှင့်တဦးဆက်တွေ့ရသည်ကွင်းရီပေါ်သို့မိုးပေါကြတံသည်သူတို့တို့တွင်ရေတိုးသည့်အတန်းနှင့်မခြားကျယ်လာသည်မိုးရွာဒီမှာ၃ရက်တွင်းသို့ဝင်လာဖြစ်၍ဆောင်းရက်ပမာချမ်းလာသည်ရေတော်ပုံတပ်သားများမူတကိုယ်လုံးရွှဲရွှဲစုခတ်ခိုက်တုံလျက်ရွှွင့်ညွန်းထဲတွင်ယုံငင်၍တွားနေကြသည်ခရီးမတွင်လာကြီးမြေပြောသည့်ခါတွင်ကြုံဝင်သောခြေကိုမနှဲနှုတ်ရသည်မြေမာသည့်ခါတွင်မိုးရေတဲပါသွားမည်ဆိုရသည်ကျင်းချိုင်နှင့်ချောင်းဝင်းများတွင်သို့ကျသွားသောခါတွင်ယုံကံကူးခတ်ရသည်စူးကြုံငယ်များကိုတို့မိသောခါတကိုယ်လုံးပွန့်ရှာရသည်မြော့ကျွတ်နှင့်ကမြင့်မဏီကောင်များသည်သူတို့ကိုကောင်းကောင်းဒုက္ခပေးသည်မွေစိုးမွေပေးများနဲ့လည်းတွေ့သေးသည်ကျက်သမဆုမှတဦးပိုးထည်သည်ဦးနောင်ဆိုင်ကူတမှုဖြင့်အစိပ်ပြဲသည်ဦးရကျော်တို့တက်မှမှကချင်တဦးမွေဝေးကိုလက်နှင့်ကမ်းမိသည်လက်မနှင့်လက်ညှိုးကြကိုနှစ်ချက်ဆင်း၍ပေါက်ခံရသည်တို့ရတွင်သူဤအိတ်ထဲ၌မွေစိပ်ပြဲသည်သောမလျှောစီမလျှောစီရွက်တရွက်အသင့်ပါသည်ဖြင့်ကြိုက်ဝါစားလိုက်သည်ဖြင့်အသက်ပေးမှချမ်းသာသည်ကချင်များတွင်မွေနိုင်သောမလျှောစီရွက်သွေးတိတ်သောနတ်ပွန်စီဒံကြည်သောစင်ဟိုညုအာရင်ပြည့်စုံသောမချေဦးများပါရှိသည်ရှမ်းနယ်ဗမာများကနတ်ပွန်စီကိုစာကမုံဟုတကောင်းကမုံပြန်ဟုတကောင်းခေါ်သည်မချေဟုဆိုသည်မှာရေခဲတောင်မှရသောဖြူဖြူဥကလေးများဖြစ်သည်ရေခဲကြက်တွင်ဖြူဟုခေါ်ကြသည်မချေဆိုသည်မှာခနုံစကားဖြစ်၍မသေးသေးဟုအဓိပ္ပာယ်ရှိသည်ရောရင်များကမူမချေကိုပုံမုံဟုခေါ်သည်တေယုံများကပေမှုဟုခေါ်သည်မောင်ချေဝါတို့ခန်းဒီများကမူရာဖလိုနယ်ဟုတိကျများရသည်ခေါရီတွင်ရာဖလိုနယ်အမှုန့်ထည့်၍နေတိုင်းမှန်မှန်တော့လင်းအသက်တရာကျော်သည်ဟုဥနောင်ရှမ်းအမြဲပြောလို့ရှိသည်ထို့ပြင်ရေတပုံတပ်သားများသည်ပိုးထင်းမီကိုမကြောက်မလျှောသည်ရှိသည်တိုက်မီခဲမီ၍ဒံကြမီကိုမကြောက်စင်းဟုညုရှိသည်သွေးလုံးမီကိုမကြောက်နန့်ပွန်းစီရှိသည်အာရင်ကုန်ခဲ၍မောပန်နန်းနေမီကိုမကြောက်မချစ်ခေါ်ပူမူခေါ်ပေမှုခေါ်ရာဖလိုနယ်ခေါ်မသေးသေးရှိသည်ရန်သူနှင့်ရေဆန်ရမီကိုမကြောက်ဒါဒါချင်းလှန့်လန့်ချင်းဖြစ်သည်တို့ပြင်သူတို့သည်မိုးပေါမိုးရေတဲ့တွင်စိတ်တက်တက်ကြသာဖြင့်ခြိတက်သွားကြသည်ကိုရွှေနေနှင့်ဦးနောင်ရှမ်းတို့လူစုသည်မြင်းခွေခန်းနှင့်ညတပြက်လောက်ကွာတွင်ဖြတ်တန်းသွားကြသည်ဦးရကျော်တို့လူစုသည်မြင်းခွေခန်းတက်နောက်တကားနှင့်လန်တစ်ထောက်ကွာထိခြိတက်သွားကြသည်ရန်သူခန်းတက်သည်မိုးထဲတွင်ညိတက်လျက်ရှိသည်မြို့တကားသည်ပင်အသက်မရှိတကယ်သို့ဖြစ်သည်ပင်သမားများကိုတိတ်တဆိတ်တက်ရောက်လို့ကြံ၍ခန်းတက်တကားကိုဖွင့်ပေးရန်လူ20ရွေးသည်ကချင်10ဦးရှမ်းမြန်မာ10ဦးဖြစ်သည်တဖိုင်နာကောင်းသောတို့ကချင်များကအီမှုကိုသူတို့ကြည်ပြုလို့မိဆိုသည်ဖြင့်ဦးရကျော်ကကချင်ဆယ်ဦးနှင့်ရှမ်းမြမာဆယ်ဦးတွားစီရန်ဆုံးဖြတ်ရခြင်းဖြစ်သည်။မောင်ရှိဝါနှင့်လဖိုင်လာတို့ပူးတွဲကောင်းဆောင်ရမည်ဖြစ်သည်။လဖိုင်လာသည်ထင်ရှားကြောကြသောဂွမ်းလောင်ဝါတဦးဖြစ်သည်။ဂွမ်းလောင်ဝါ၏အိဓိပ္ပာယ်မှာပရိသတ်စနစ်ကိုဆန့်ကျင်သောဒေါ်လန်ဤသမားဟုဖြစ်သည်။ဩဇာတိတ်ကမှရှိသောသမားဒူဝါနှင့်ကံစည်ဒူဝါတို့ကပင်သူ့ကိုနယ်မြေကြီးကဲ့ဖြင့်အတိမတ်ယူထားသည်။ရည်တော်ပုံနှင့်ပါဝင်သောကချင်တပ်သားများပြားသည်ဂွမ်းလောင်များဖြစ်သည်ကချင်များတွင်နိုင်ငံရေးအရဂွမ်းလောင်ဂွမ်းစာဟုရရှိသည်ဂွမ်းစာဆိုသည်မှာပြည်သူ့လူမှုဖွဲ့စည်းပင်ဖြစ်သည်အများပြည်သူကိုရိုက်ရဆက်ခံသောကြီးကဲစနစ်ဖြင့်အုပ်ချုပ်သည်မြန်မာပြည်မှာရှမ်းစော်ဘွားများအုပ်ချုပ်သည့်စနစ်ပင်ဖြစ်သည်ဒူဝါဖြစ်ကိုအဖထံမှတာကဆက်ခံရသည်တို့ရတွင်မြန်မာများရှမ်းများနှင့်မတူသည့်တစ်ခုရှိသည်မြန်မာများရှမ်းများတွင်အဖရာကိုတာကြီးကဆက်ခံရသည့်ဩရဇာစနစ်ဖြစ်သည်ကချင်ကွမ်းသာများတွင်ကချင်ကကွမ်းသာများတွင်ကအဖအရာကိုတာတွေးကဆက်ခံရသည့်ဥမစနစ်ဖြစ်သည်
管老庙个几个片，爷爷看见没表扬呗？路途个最高的庙下的马哈德玛达姆皮提，管家手里拿住那大庙的土瓦古内森楼啊，塞下的土瓦一当下个创业彩票表扬的谢正表扬的土瓦一因个烧楼变成表扬的，没来越多光的光也是单，烧屋烧表片，帮大表扬的，管老手里个米酒个嘛楼啊表扬路烧屋烧表。比赛还没落结，观察面段几个秒，但没有结局秒后，但是快加进水的。观察面的阿龙，这单是阿雷皮的。观察面个图啊，三龙面个欧球员。观察面个有些的秒他到吉瓦面个欧球的。那排那的双一打的许多吉瓦的无些的，都个图啊三龙面个变雷达亚的，都的漳州有些的欧球木工罗拉这片图啊面个三年个的，也过个三面面面的来对于木工阿那边面的。也马不言过三年的也是的。有些在路上讲的，个前途啊，明天把事做了；有些在路上讲的啊，图啊那误打把事的，图啊明天的米地边对马不把事呗，家里家的，除了三两万明个图啊一，如果三年的也一路崩的，不往家的，除图啊明的都落了嘛，三两万明一路崩的把的个，没得交警就家的，除个在保住你不背的，先讲呗，干脆图啊呢，什么图啊都一了嘛。这月几个苗苗的一路崩乱，把文家军撇的。土瓦军的屋的苗苗兵白马来没吧？一路崩过来，俺们被锁住了。都来奥马三两万苗，都都把那都都把文家军嘛眼睛没丢起。明明都苗苗哥家官员在把文家军撇的，老百姓阿北军兵丢的。就到土瓦苗家，木工几个苗被到来上班那苗哥来看去，一路崩过三年间丢来的。一路崩的把文家土瓦苗三两万苗的几万苗的。在拍那个土改造广场的物品，立马就加的。多家店在拍那的，谁呢谁的，慢慢拍，悠悠慢慢的在到在东在月跟前路外的五大撇的，在拍那的都是在个在月几月最中间的片。王秀华哥嘞，李大肯门前系列的，都是那屋的，来月店在到谁屋的个，谁谁可以，沿途看得到情感多加的。王秀华的都路谁要店，毛牛的包浆果包文杰的浆果个，土表子也露着的。来拍两个跟前财务的，大家一当呗。谁两个管嘛了讲？王秀华呢？下面嘛财务的，大家一描绘。谁两个管嘛了讲？看待谁做弟弟，亲哥多家的。我的不一边在那的，看待你的外边是面几内的，就那边帮了老天那的。面贵看待的，参观看待个周边，看嘛当店里的。啊，小妮做江边帮人家的皮的奶奶谁才差钱叫皮的？谁那个月没得那样皮面的？看到这段苏格面恰恰的，看到伊那的外段嘞，汤鸡面、牛骨面、黄瓜球面，晒恰恰的片，毛血肉的在里内，千个也的，其他那么像米段，两油片，而且炒一样鸡也的，一多片，看到对面里头的水水的月月，小家也的，都罗段里个的面比罗太多，外部面八多的，看到面里头要的那的面呢，外部里个龙骨汤圆在家也的。都罗天那的对面，跟来里头，不然在咱们家过没对呀？姐，王秀华的都罗面阿龙看到里头，小刀卡水水虎，每顿咱那吃不完，吃不来的。吃前边来盘拉肉汤嘛，都罗嘞，阿婆都要比些酱骨，每顿咱那吃片，偏些的。头脑都罗的，他干嘛来为了一顿许多，跟咱那故事都得里几多片，情感多家的。每一顿我们看见到不然在咱们家的，弥补几百顿白白的碗鱼，阿秋哥来两一表来的。秋哥，台里也安慰你的。那排那年毛秀华多的，沿途在咱们家过，工地也念对马边，都点别来难家的。看到这个五分月五幺九年在咱们家，文耀老在的，在咱们家阿龙，看到砖头幺七多卡，看到那些在跟咱们家过，把肉的蛋往太阳五幺九个没比来的。在跟咱们家砖内，某一年过年到沿途家过，再看见没有米，东北这个年苗块这个过来，对的是谁有来家的？西北的高棉谷个，沿途棉一边包片，检查来的。头脑伢子棉被被，这个那棉谷蓝棉棉棉，竹林棉被这边呢，也开家的。木屐这片在那棉谷个都没有人家去。毛起阿姨因飞软片得来的，都问来的。乌鸦叫的，一路帮在那棉土里阿妈甩棉脏的，沿途谷别踩的。再要土谷这边就沿大棉条的，木毛毛的，竹节麻痹，口腿没家米，所以撇的。一度伢在每月在拍点嘛，在看你的家马边，伢对面的，跟杨哥那呢，一路帮在咱们家修啊都，别了家对的。头对面一个伢马个，出手我也没时间。伢对面家家从月在外面修的是老大嘞，
အရှိတကားမှထွက်ပြေးလွတ်မြောက်သွားကြသည်တို့ရတွင်ထိုသူများသည်များများပြီးမှပင်ကိုရွှေနီတို့လူစု၏စောင့်ကြိုတိုက်ခိုက်ခြင်းကိုခံကြရပြန်တော်သည်မြေခွေတိုက်ပွဲကရေတပ်ပုံတပ်သားများတွင်ကြီးကျယ်ဆုံးသောအောင်ပွဲတုတ်ကြီးတစ်ခုပင်ဖြစ်သည်ရန်သူများထိနာလာသည်ဘရင်တပ်သား900လောက်သည်ငိုရီတဲတွင်ပျောက်ရတော်သည်ဦးရကျော်တို့သည်မြေခွေခံတန်းဤတွင်တရက်များသောစကန်းထောက်ပြီးနောက်ဆက်လက်၍တက်ကြသည်နောက်တဲ့နေ့တွင်မိုးပြီးသည်ဦးရကျော်တို့သည်မိုးကောင်းမြို့၏နောက်ဖက်တတိုင်းကွာတွင်တက်ခိုင်မှချမိကြသည်သူတို့နှင့်မိုးကောင်းမြို့အကြားတွင်လွယ်လွယ်ချောင်းသည်သာချတော်သည်ရေတော်ပုံတပ်သားများသည်ချောင်းကိုကုဖြတ်၍မိုးကောင်းမြို့ကိုသိမ့်ပတ်ရန်ဝါဖောင်များပြုလို့ရဲ့ရှိကြသည်တဲ့ဒီကခန်း25ရောက်သွားပါပြီခင်ဗျာရေတော်ပုံတပ်သားများသည်မြေခွေခံတပ်ကိုဖြတ်ကားမိုးကောင်းနောက်ဖက်တတိုင်းကွာတွင်တက်ချထားနိုင်၍တစ်ဖက်ကဝမ်းမြောက်ဝမ်းသာရှိရသလိုတစ်ဖက်ကဟော်ဆိုင်ဥရွှေလည်းနှင့်မိုးညင်းဘူဝါတို့အကြောင်းကိုကြားရသဖြင့်စိတ်မကောင်းရှိကြရသည်မိုးညင်းဘူဝါတပ်များသည်ပထမပိုင်းတွင်အောင်ပွဲဆက်လက်ရောက်ခဲ့သည်မှအမှန်ပင်ဖြစ်သည်တို့ရတွင်နေပြီးတော့မှတယောက်လာသောတပ်များနှင့်အတူဝင်းသို့ဆော်ပွားဥအောင်မြတ်ကိုယ်တိုင်ကိုယ်ခဲ့ပြီးပြန်လည်တိုက်ခိုက်သောအခါတွင်မိုးညင်းဘူဝါတပ်များသည်ပြင်းထန်သောဆေးဝါးကြီးများကိုဆွေနှဲကြရတော်သည်နှစ်ဖက်သလုံးမှတပ်မှုတပ်သားများသည်ရဲရင်ကြသည်ဖြစ်၍ကာလတန်ကြာစစ်တန်၍နေကြသည်ထိုအချိန်တွင်တမန်မြေဤတပ်သားများသည်ကနတ်နှင့်တစ်ခုလုံးကိုသိမ့်ပိုက်ထားခဲ့သည်ဟုသိရသဖြင့်မောင်ရှိပါသည်ဝမ်းမြောက်ခဲ့ရသည်တို့ရတွင်တမန်မေဤတများသည်နောက်ပိုင်းမှချင်းတွဲတများဤအနေရှိနေသဖြင့်မြေပြန့်သို့ဆင်းကားဘူဝဤတများနှင့်မပူပေါင်းနိုင်ပဲရှိခဲ့သည်ဝင်းသို့ဆော်ပွားဥအောင်များသည်တိုက်ပွဲများကိုကိုယ်တိုင်ဥဆောင်ကိုယ်ခဲ့၍တိုက်ခိုက်လေးရှိရာတစ်ချိန်တွင်ဘူဝနှင့်တက်ချင်းဆိုင်မိလေသည်ဤတွင်ဝင်းသို့ဆော်ပွားနှင့်မိုးညင်းဘူဝတို့သည်ယောက်ျားကောင်းများပြီးပြီးစီးချင်းတိုက်ကြလေရာဆော်ပွားလေးဤလမ်းကျက်ဖြင့်ဘူဝမြင့်ပေါ်မှကြသည်မိမိတို့တန်မှုကြသောအခါဝင်းသို့ကြောင်းချီရေတော်ပုံတက်တာလဲရေတော်ပုံတက်လဲကစင်ကလေးရပြက်လေသည်လက်ထောက်တမ်းမှုချိုးကတက်ဆူ၍ပြန်လဲခုခံတော်လဲအားချင်းမမြသည်ဖြင့်တောင်ပေါ်မှဆုတ်ကြရသည်ယင်းနှင့်တစ်ချိန်တည်းလောက်မှပင်ဘရင်တက်သားတစ်ထောင်ကျော်သည်ဆင်မြင်းလက်နယ်ပြေဆုံးနှင့်ဟော်ဆိုင်ဥရှိလေတို့၏တက်များကိုအတင်းဖြစ်၍တိုက်သည်နော်ဝဲဒူဝါနှင့်ခွန်ဆန်တို့သည်တက်များကိုကြက်ကြက်မက်မက်ကိုကွဲ၍ပြန်လဲတိုက်ခဲ့ကြသည်အတင်းဖောက်ကြသည်တို့ရတွင်မုံညင်းဘူဝါတိုက်ပွဲတွင်ကြပြီးဝင်းသူတက်များချီလာဖြူကြရသောအခါရီတော်ပုံတပ်သားများစိတ်ပြတ်ပြားကြသည်နောက်ဝဲတူဝါသည်တပ်များကိုအတင်းကုတ်ကဲ၍တိုက်ရာတွင်အမြောက်ကြီးတင့်၍ကြာဆုံးရသည်ဤတွင်ဥရှိလည်းနှင့်ခွန်ဆန်တို့သည်လက်လက်မီရတပ်များကိုစူးစူး၍ဗမော်ဘက်သို့ဆုတ်သည်တရုတ်ပြည်သို့ဝင်ရန်အကြံနှင့်ဖြစ်သည်မွန်ကြီးဘဝနှင့်နောက်ဝဲတူဝါတို့ကြာဆုံး၍တောင်ဘက်တပ်များအေးနေမီကိုကြားသိရ၍စိတ်မကောင်းဖြစ်မိကြတော့လဲလွယ်လွယ်ချောင်းနောက်ဘက်၌စခန်းချထားသောရီတော်ပုံတပ်သားများသည်စိတ်ပြတ်အာရုံချင်းအလင်းမရှိကြသည်မူကောင်းမျိုးကိုသူတို့သိမ့်ပိုက်နိုင်မည်ဟုယုံကြည်စိတ်ချနေကြသည်ဒါတနက်ပြည့်သည်ဟုနာမည်ကြီးသောဘူဗလကြာဆုံး၍ဘုရင်တပ်မတော်မှလက်ရွေးစင်တပ်သားများဆောင်သောရင်းခွေခန္ဓာပြက်၍တောင်မော်ကချင်နှင့်အနောက်မြမလူများမျိုးနည်းတွင်တက်ချလာသောအခါမူကောင်းမျိုးသူမျိုးသားများသာမကမူကောင်းမျိုးတွင်ရှိဘုရင်တပ်သားများပါစိတ်ချောက်ချကုန်ကြသည်မျိုးကိုအစည်းနှင်းအသည့်တင်၍အခိုင်ပြည့်ရှိစေသည်ဟော်ဆိုင်ဥရွှေလေတပ်များကိုလိုက်လံနေနေသောတပ်များကိုမူကောင်းမျိုးတွင်သို့ပြန်လည်ခေါ်ယူသည်ဘုံများသာမကတဘုံရေးပေါ်ပေါက်လာကြတဲ့ကတဘုံများကိုလည်းအတီးလင်းကူညီခြင်းမပြုဘုရင်တပ်ဖွဲ့များထံသို့လည်းလူသူလက်နက်ပိုးခြင်းမပြုဘဲကြားနေသောဒူဝါများထံသို့မူကောင်းမျိုးတွင်ရောက်ရှိနေသောအညာမျက်စင်ခရိုင်ဝင်မလွန်မျိုးဆိုင်ရာဝန်တောင်းမင်းကြီးမင်းလမဟာမင်းကောင်ကျော်ကရာဇသံပေးပို့သည်ဒူဝါလက်ဆံဝါများသည်မိမိတို့တွင်ရှိသောလူလူလက်များကိုဘုရင်တပ်မတော်သို့ပို့အပ်ရမည်တဘုံတကံများကိုပူးပေါင်းနေရမည်တပ်များပေးပို့၍တဘုံများကိုကိုတိလက်ရောက်နေနေချင်းမပြူသောဒူဝါဆလံဝါများသည်တဘုံများပင်ဖြစ်သည်ဟုကြေညာလေသည်ဤကအမှတ်တရပင်ဖြစ်သည်ဆောသောကဗာတိဘာသာနေသောဒူဝါများသည်ယခုကတဘုံများနှင့်ပူးပေါင်းရန်တီးလင်းဆုံးဖြတ်ကြသည်သူတို့၏ကျိုးစီးပွားမထိခိုက်သည့်ဖြင့်အေးအေးတသာနေခဲ့သောဒူဝါများသည်ယခုတခါတခုခုပြုလို့ရတော်မဖြစ်သည်ဩဇာတိတ်ကဲ့မှရှိသောသမဒူဝါနှင့်ကံစီဒူဝါတို့၏ဆုံးဖြတ်ကိုအခြားဒူဝါတို့ကလည်းလိုက်ယူကြသည်သူတို့သည်တိုက်ချင်းတိုက်လင်းအဝေးမှလာရောက်သောဘုရင်တပ်များကိုသာတိုက်ရမည်မိမိတို့နေသူနေသားများဖြစ်သောရှမ်းမြမကချင်များကိုတိုက်ရန်မသင့်လျော်ချေတို့ဖြင့်ဆာမကြီးနှင့်ကန်စီနောင်ဤတပ်များသည်သူတို့ဒေသနန္ဒမိတ်တွင်အသင့်ရှိနေကြတော်သည်သူတို့ဒေသတွင်သို့ဘုရင်တပ်သားများဝင်ရောက်လာလင်ရေတော်ပုံတပ်များနှင့်ပူးပေါင်း၍မူကောင်းကိုတိုက်ရမည်ဟုရာဇသံတုံ့ပြန်သည်ဤတွင်မင်းကြီးမင်းလာမှာမင်းကောင်ကျော်သည်တဘုံတပ်များကိုထွက်၍မတိုက်ရဲပဲမျိုးတွင်မှသာအခိုင်အခန့်နေရသည်မျိုးသူမျိုးသားများပြားမှလည်းတဘုံများနှင့်ဆက်သွယ်ရှိသည်ဆို၍ကြည်လန်သာစားရှိရသည်ထိုချိန်တွင်မိုးကောင်းဝင်ဆော်ပွားကြီးဥရွှေသာသည်ဝင်းတို့တွင်ရောက်ရှိနေသည်ယင်းကြောင့်ဝင်းတို့တပ်များနှင့်အတူမြန်လာရောက်ပါရန်အကြောင်းကြားရသည်
လမ်းခေတွင်ရောက်ရှိနေသောနေပြည်တော်မှတပ်များကိုလည်းအမြန်လာရောက်ပါရန်အကြောင်းကြားရသည်မူကောင်းမျိုးဆေးများဖြစ်ကြသောဥကလနှင့်ဥရွှေကြတို့မှလည်းကိုเจ้าနှင့်ကိုနေပြည်တော်သို့ရောက်ရှိနေကြသည်ဥကလ၏သားကိုဖိုးစောနှင့်မူကောင်းတပ်မှဘူရှိတူတို့မှလည်းနေပြည်တော်တွင်ရောက်ရှိနေကြပြီးတပ်ကူများနှင့်အတူပါလာကြခြင်းဖြစ်သည်နေပြည်တော်မှတပ်ကူများရောက်ရှိလာမည်ကိုဥရကျော်တို့သိသည်တပ်ကူများမရောက်မီတွင်မြို့ကိုစီးရမည်ကိုသိသည်တို့ရတွင်မြို့ကိုစီးနှင်တိုက်ခိုင်ရန်ထင်သလောက်မလွယ်ကူပဲရှိသည်မိုးကောင်းမျိုးသည်တဘောဝနေထားကောင်းလာသည်မြေငယ်နှစ်ခုကဝိုင်းပက်ရန်ထားသည်ဖြင့်ကျုံလေးတန်တူးရန်ပင်မလိုပဲရှိသည်အင်းတော်ကြီးမှလာသောမိုးကောင်းမျိုးသည်နောက်ဘက်မှလာ၍မြို့၏မြောက်ဘက်တွင်ကွေ့ပက်ကအရှိဘက်သို့စီးသွားသည်မြောက်ဘက်ဆမ်းမနယ်မှလာသောလွယ်တော်ချောင်းသည်တောင်များကြားတွင်ကွေ့ကဘက်ကဖြင့်မိုးကောင်းဤသို့ရောက်တော်ခါမြို့ဤတောင်ဖက်ဖြားကိုကတ်ခါအရှိမနောက်သို့စီးသွားသည်မြို့ကိုလုံးမမြောက်ဖက်သို့ကွေ့ကမူကောင်းမြစ်ထဲသို့စီးဝင်သွားသည်မူကောင်းမြို့ဤရှိဘက်တွင်ဦးမန်းတောင်ကပိတ်ကာလျက်ရှိသည်မူမြလုံခဲသောရထားသည်ဖြင့်လွယ်လောချောင်းနှင့်မူကောင်းမြစ်သည်ရေအားကောင်း၍ရေစည်းတန်လာသည်ဝါပေါင်သုံးလေးခုကိုကျွတ်တုပ်၍တထောက်ဖွဲ့ကတက်များဖြတ်ကျော်ရန်မလွယ်ပဲရှိသည်ရန်သူများရှိတွင်လယ်ဆင်းပေးသည့်နေသာတူပင်ပြီးယခုတိုင်သာဆိုလျှင်ဖောင်တက်ဖွဲ့၍ရေစည်းမှမျောလာပြီးမူကောင်းဘက်ကန်းသို့အတင်းကရနာရှိသည်တို့ဖြင့်ဝါများခုကဖောင်များဖွဲ့ရသည်မှာတပတ်ခန့်အချိန်ကြာသည်ဤတွင်တွင်အညာမျက်စင်ခရံဝင်းကမြို့တောင်ဘက်တွင်ရောက်နေသောတပ်များကိုပြန်၍ခေါ်ခဲ့သည်မြက်ခွေခံတပ်ပေါက်ကလည်းဒူဝါများထံသို့ခရံဝင်းကရာဇဝံပို့ထားသည်ဖြင့်ဥရကျော်တို့ဖောင်များဖွဲ့ပြီးခြင်းတွင်ဒူဝါများ၏တုံ့ပြန်သောရာဇဝံထွက်လာသည်တို့ဖြင့်ဥရကျော်တို့သည်ဒူဝါများနှင့်တွေ့ဆုံညှိနှိုင်းကြရသည်ထိုစဉ်မှာပင်မြို့ဝင်ရွှေလန်ဘူကောလင်းမျိုးသားမင်းကြီးမာမင်းကောင်တော်ရထားကိုကဲအုပ်ချုပ်သောတပ်များမူကောင်းမျိုးတို့ရောက်ရှိလာသည်ရွှေလံဘုံနှင့်အတူမူကောင်းမျိုးစည်းရေးဥကလာဤသာကိုဖိုးစောနှင့်မူကောင်းတပ်မှဘူရွှေတိတို့နေပြည်တော်မှလိုက်ပါလာသည်မျိုးစည်းရေးဥရွှေကြာကနေပြည်တော်တွင်ကြံရိုက်ခဲ့သည်အမတ်ကြီးဥရွှေကြာသည်ဘူပလာဤဆရာဖြစ်သည်ယခုကသူ့လူများရေးနေသည်ဖြင့်ဝင်ကြီးတပါးတန်နှင့်ကပ်၍နေပြည်တော်တွင်ကြံရိုက်ခဲ့ခြင်းဖြစ်သည်ဥကလာကိုဖိုးစောနှင့်ဘူရွှေတိတို့မှဥရွှေကြာနှင့်ပြိုင်ပွဲများဖြစ်ကြသည်သူတို့သည်ဥရကျော်တို့နှင့်နားလည်မှုရှိသူများဖြစ်ကြသည်ဥကလာသည်ကိုရွှေနေနှင့်မော်ရွှေရတို့၏ဖခင်ဥနယ်မွန်နှင့်ညီကိုဝမ်းခွဲတော်ဆက်သည်ဥကလာတို့သည်မိုးကောင်းမြို့တွင်နေထိုင်ကျဉ်ကျုပ်သည့်ဖြင့်နေပြည်တော်သို့သွားရောက်နေကြရခြင်းဖြစ်သည်ယခုကရွှေလံဘူကမိုးကောင်းရေခင်းကိုအသာတကြီးပြင်းငင်းရန်စီစဉ်မည်ဆို၍ရိုက်လိုက်ပါလာကြခြင်းဖြစ်သည်ကောလင်းမျိုးသားမျိုးဝင်ရွှေလံဘူသည်မိုးကောင်းသို့ရောက်လျင်ရောက်ခြင်းပင်ဥကလာတို့ကိုဥရကျော်ထံဆေလွတ်၍စကားပြေပြောစေသည်ထို့နောက်မင်းကြီးရွှေလံဘူကိုယ်တိုင်ဥရကျော်တို့နှင့်တွေ့ဆုံပြောဆိုသည်မူကောင်းရေးတော်ပုံပေါ်ရခြင်းသည်ဘရင်ရေကတော်စားအုပ်ချုပ်သူကြီးကဲများ၏မတရားဖိနှိပ်ချိုးချဲ့မှုကြောင့်နေသူနေသားများမခံမရနိုင်ဖြစ်ပြီးထားကြရခြင်းဖြစ်ကြောင်းကိုမိမိသိရှိရပါကြောင်းလွတ်တော်နှင့်ညီလာခံကလည်းသိရှိပါကြောင်းဖြင့်မင်းကြီးရွှေလံဘူကပြောသည်မြို့ရွာနယ်ပယ်ကြီးကဲများသည်တခုတော်များများနှင့်ပူးပေါင်း၍နေသူနေသားများကိုနှိပ်စက်ညှဉ်းပန်းနေကြောင်းအခွန်တုံးများမတရားပုံမှုကောက်ခံနေကြောင်းငွေကြေးဥစ္စာများလိုကျခွဲယူသိမ်းပိုင်နေကြောင်းဘရင်နှင့်လွတ်တော်ကသိရှိသဖြင့်တိုင်းပြည်ကိုဆက်ခရိုင်ဆက်ဌာနခွဲ၍အုပ်ချုပ်ပြီးဖြစ်သည်မကောင်းသောမျိုးဝင်စစ်ကဲမျိုးစည်ရေးမျိုးစကြီးနှင့်မျိုးဆောင်တပ်ပုများကိုဖမ်းဆီးကုမြတ်၍လူကောင်းများကိုခံထားလျက်ရှိသည်နေသူနေသားများဆင်းရဲအညဉ့်ညင်မရှိစေရန်အတွက်အချို့ခွန်တော်များကိုနှုတ်သိမ်း၍အချို့ခွန်တော်များကိုရှော့ပေါ်ထားသည်လေးမျိုးပဲပွဲခွန်ညင်းပွဲခွန်ရေပွဲခွန်ရန်နံပွဲခွန်တောင်ရင်ကြီးငပိခိုင်းခွန်ကိုခရိုင်ဈေးကူးတို့ခွန်ဘုံငပြောပွဲခွန်တောင်ပြုံးငယ်ကင်းအောက်ချင်းတွင်ကျောင်းစားခွန်အမြင့်လေးမြို့ပွဲခွန်24ဌာနဖျားပွဲကောက်ပြင်ဖျားပွဲခွန်ကုန်းခွန်ဆွဲလွတ်ခွန်မူးရိုးဝဲရရေဦးပွဲခွန်တောင်ငူလက်မှတ်တင်းခွန်မိုးမိတ်မိုးလိုင်းဈေးပွဲခွန်ဗမော်ကောင်းတုံစားခွန်များနဲ့ချင်းတွင်တက်တော်ကောက်တွင်ပါဝင်သည့်ရော်ပွဲခွန်စစ်ထညက်စီတောင်လန်းရှမ်းပွဲကောက်တွင်ပါဝင်သည့်ရေကြကောက်လေးမြို့တက်တော်သည်ဥပဒေပန်းကြသည့်ပြင်စုစုပေါင်းကောက်ခွန်ဥယေ23ခုကို1146ခုနယုံလာဇန်တရက်နေ့မှာအစပြု၍နှုတ်သိမ်းပြီးဖြစ်သည်နိုင်ငံတော်တွင်အရရမြို့ကြီးရများမှနှုတ်သိမ်းပြီးဖြစ်သည့်အကောက်ခွန်များကိုအကြီးအကဲပြုလုပ်သူတို့ကခွန်စီခွန်ရှင်ချထားကောက်ခံခြင်းအစိုးရတို့အခွင့်အရေးဖြစ်စေအခွင့်မရှိဘဲဖြစ်စေမြည်သူမဆိုးဂိုင်းဆွဲပွဲတဲ့မှဆ၍တောင်းခံဆောက်ယူခြင်းမရှိစေနှင့်လူငယ်ချမ်းသာသည်ဟုအမိန့်ထုတ်မြန်ပြီးဖြစ်သည့်စသည်ဖြင့်မြင်းကြီးရွှေလံဘူကရှင်းပြသည်တို့တော်ဤမိများကိုဖက်ပြသည်မိုးကောင်းမျိုးနှင့်ဆက်လျင်းနေလဲအုတ်ချုပ်လိုသူများမကောင်းသည်ကိုတိ၍ဝင်းသူဆောဘကြီးကိုမြုပ်ဝင်ဖြင့်လဲလျက်ခံတာပြီဖြစ်ကြောင်းတို့ရတွင်ဆောဘကြီးသည်အသက်ရွယ်ကြီးပင်ဖြစ်၍
လက်အောင်မှုထမ်းများမတော်တရားဆက်လက်ပြုလုပ်ခဲ့ကြောင်းယခုကမိုးကောင်းတက်ဖို့ဘူဗလာကြားဆုံးမိဖြစ်ကြောင်းဘူဗလာနေရာတွင်ဘူရွှေတိကိုမိုးကောင်းတက်ဖို့ဖြင့်ခန်းနာမိဖြစ်ကြောင်းဥကလာကိုစစ်ခဲ့ဖြင့်ခန်းနာမိဖြစ်ကြောင်းတို့ကိုမြင်းကြီးရွှေလံဘူကပြောပြသည်ရေတော်ပုံတွင်ပေါင်ခဲ့သူများကိုမြည်တို့မှပြစ်မယူဲမိမိတို့လုပ်ငန်းကိုမိမိတို့ကောင်းစွာလှုပ်ဆောင်ခွင့်ပြုမိဖြစ်ကြောင်းအာမခံသည်ရင်သူရှိသောကဥရကျတို့မှစဉ်းစားစရာဖြစ်တော်သည်သူတို့ပုံကံတော်လန်ဒီမှာမိသူတယောက်မင်းဖြစ်ဖို့မဟုတ်ချေမိသူတဦးအကြီးအုပ်ဖြစ်စေရန်အဓိကထားပြီမဟုတ်ချေမိမိတို့လုံးမိမိတို့သာလုပ်ရမည်မိမိတို့သာမိမိတို့မနေရ၍ပုံကံထားကြခြင်းဖြစ်သည်အကယ်၍မိမိတို့အားမိသူကမှနှိမ့်ဆက်ညှဉ်းပန်းခြင်းမပြုတော်လင်မိမိတို့ဘော်တွင်အခွန်ဗန္နာများအဆမတန်မတော်မတရားမကောက်ခံတော်လင်မိမိတို့အနေနှင့်လောက်ကန်ပြက်ခံ၍အသက်စီးစိမ်ဆုံးခံ၍တိုက်ခိုက်နေရန်ကြောင်းမရှိတော်ချေတို့ရတွင်ဥရကျော်သည်ဤမြရေးကြီးသောကိစ္စကိုအစောတလင်မဆုံးဖြတ်သင့်ဟုယူဆပြီးနောက်၃ရက်ပြည့်မှအကြောင်းပြန်မှမည်ဟုပြောသည်ဤ၃ရက်တွင်မင်းကြီးရွှေလံဘူသည်ဒူဝါများနှင့်နှုတ်ညွတ်စကားပြောဆိုသည်လက်ဆောင်များပြန်လည်ပေးရသည်ဥရကျော်သည်နယ်မြေကြီးကများလက်ရေးပုံများနှင့်အထက်ထက်ညှိနှိုင်းသည်သူတို့ဘဝမကြနိုင်သည့်ချက်တစ်ခုရှိနေသည်ဘူဗလာကြားဆုံးသွားပြီမှန်တော်လဲဘူဗလာ၏တခင်ဖြစ်သောဥရှိကျော်သည်မျိုးဆေးရေးဖြစ်ပင်ရှိနေပေသည်ဥရှိကျော်သည်ယခုလောလောဆယ်မိုးကောင်းမျိုးတွေမရှိတော်လဲတချင်းတွင်ပြန်၍ရောက်လာပြီမိသူ့လက်ထဲတွင်တကူအနာများတိုးလာနိုင်သည်ဤအကြောင်းကိုပြောသောအခါမင်းကြီးရွှေလံဘူးကအချိန်နေမှန်ကိုပြောပြသည်ဥရွှေကြသည်ဝင်းကြီးတပတ်ထံတွင်ခါးစားလျက်ရှိသည်ဖြင့်မျိုးသေးဖြစ်မှရုတ်တရက်မချနိုင်ပဲရှိရသည်တို့ရတွင်မိုးကောင်းနေ၏အုပ်ချုပ်မှုအနာသည်ဥကလန်းနှင့်ဘူရွှေသည်လက်တွင်ရှိသည်ဖြင့်ဥရွှေကြမိတို့မှဆွတ်ဖန်နိုင်မည်မဟုတ်ဟုဆိုသည်အကယ်၍ဥရွှေကြတစ်စုံတစ်ရာနောက်ရှေ့ဟန်တာလာလင်ချက်ချင်းအေးအေးယူစေမည်ဟုကတိပြုသည်ထိုကားတွင်မှဥရွှေကြကိုအထက်အုပ်ချုပ်သူများကအကာအကွယ်ပြုနေလင်မိမိကိုယ်တိုင်မိုးကောင်းနေသူနေသားများနဲ့တူပုံကံတိုက်ခိုက်မိဟုရဲရဲကြီးဆိုလေသည်တို့ရတွင်ဥရကျော်တို့သည်စိတ်မပြပဲရှိနေကြသည်ဥရှိကျော်သည်တနေ့တွင်သူတို့ကိုအနေပေးလိမ့်မည်ဟုယူဆနေကြသည်မင်းကြီးရွှေလံဘူကမူဥရှိကျော်တို့ဤမြမှုเสียမရှိဟုဆိုသည်ဥရှိကျော်သည်နောက်လိုက်လို့သူမရှိတော်သည့်တကြောင်းမိုးကောင်းတဲ့သည်ဥကလနှင့်ဘူရွှေတိတို့လည်းတွင်ရှိနေသည်ကတကြောင်းမိုးကောင်းတဲ့တွင်မဟုတ်မခံသူများရှိနေသည်ကိုမျက်မြင်ဖြည့်ပြီးတကြောင်းလှုပ်ဝင်တော်မည်မဟုတ်ဟုဆိုသည်တို့ဖြင့်၃ရက်ရှိလာသည်ဥရကျတို့သည်ဥရှိကျအတွက်စိတ်ထင်နေကြသည်စစ်ပြေအေးမှုသည်ဥရှိကျအတွက်ထင်နေသည်ထိုချိန်တွင်ဗမောမသတင်းစိုးတစ်ခုရောက်လာသည်ရင်းကာချမဟုတ်ဗမောမျိုးကိုဆက်ကျင်ကောင်းဆောင်သောတရုတ်2000ကျော်ကတင်ယူလိုက်ခြင်းပင်ဖြစ်သည်ဗမောမျိုးသူမျိုးသားများကိုတက်ဖြတ်ညှင်းဆဲနေပြီဆိုသည့်သတင်းပင်ဖြစ်သည်အမှန်အဖြစ်မူဗမောမျိုးကိုတရုတ်များတင်ပိုင်နိုင်ခြင်းများနယ်မြေကြီးကဲများနှင့်တထိတ်တကျွယ်ကုန်သည်ပွဲစားများကြောင့်ပင်ဖြစ်သည်ဆက်ကျင်သည်တရုတ်ဘရင်ဤလူမဟုတ်ချေတုတ်တက်သည်တေယုတ်ဘရင်ဤတတ်မဟုတ်ချေတကယ်ပြောရရင်ဆက်ကျင်သည်ဓမြဘုတို့ဥသာဖြစ်သည်သူသည်တေယုတ်မြန်မာနေဆက်တလျှောက်တွင်တေယုတ်မြန်မာကုံသွေးလမ်းကြောင်းတလျှောက်တွင်စိုးသွမ်းတက်ခတ်နေသူတဦးဖြစ်သည်တို့ရတွင်တက်ဆိုင်ရာနယ်မြေကြီးကဲများသည်ဓမြဆက်ကျင်ဤဂိုင်းကိုတိုက်ခတ်နေရင်းမပြုဘဲဆက်ကျင်ပြီးသောတစိုးလက်ဆောင်များကိုလက်ခံသုံးဆွဲနေကြသည်ဤခါတွင်တထေးကျွဲကုံသွေးပွဲသားများကလည်းသူတို့ကုံသီပစ္စည်းများဘေးကင်းရန်ကင်းရှိသည်ရန်ဆက်ကျင်ကိုငွေကြေးပေးဆောင်ကြသည်တို့ပြင်ဆက်ကျင်သည်တထေးကုံသွေးများပြီးသောငွေကိုအုပ်ချုပ်လို့သူများအားခွဲဝေပေးပြီးနေသူနေသားများပေါ်ဆိုးသွမ်းညှင်းဆဲနေတော်သည်မိုးကောင်းရေတော်ပုံပေါ်လာသောအခါဗမောမျိုးမှတထေးကုံသွေးများသည်သူတို့၏ကြိုးစီပွားအတွက်ဆက်ကျင်ကိုပင်အားကိုးအားထားပြုကြသည်ရေတော်ပုံတန်းများသည်မိုးကောင်းမိုးညင်ကိုအလိုပြေသောအခါဗမောတို့ဆင်းလာပြီးသူတို့ပစ္စည်းများကိုတိုက်ခိုက်လို့ယူကြလိမ့်မည်ဟုအယူရှိကြသည်ယင်းကြောင့်သူတို့ကိုကာကွယ်ပေးရန်ဆက်ကျင်ကိုပင်အကူအညီတောင်းခံကြသည်ဆက်ကျင်ကိုစားနိုင်ရေကထောက်ပံ့ကြသည်လူသူလက်နဲ့စူးစောင်းနိုင်ရန်ရွှေငွေစုရေးပေးကြသည်အကြီးအိုလူသူများကလည်းအလိုတူလိုပါရှိကြသည်ဆက်ကျင်သည်ကုံသည်များပေးသောငွေဖြင့်လက်နဲ့များဝယ်ယူကာလူများစုဆောင်သည်ထို့နောက်ဘရင်တန်များမိုးကောင်းဘဲသို့ရောက်နေသည်ကိုခွင်းကောင်းယူ၍ဗမောမျိုးကိုတိမ့်ပိုက်အုပ်ချုပ်လေတော်သည်မျိုးသူမျိုးသားများ၏ပစ္စည်းဥစ္စာများကိုလူရက်ယူငင်၍လက်လွတ်စပယ်တက်ဖြတ်ခြင်းပြုတော်သည်ဤသတင်းကိုကြားသောအခါမင်းကြီးရွှေလံဘူသည်တက်ကူများထပ်မံပြီးပို့ပြန်နေပြည်တော်တို့ကျေးနှံဖြင့်ကြောင်းကြရသည်နေပြည်တော်မှတံများမရောက်ခင်တွင်သူ့တံများဖြင့်သွားရောက်နေနေရမည်ဖြစ်သည်လို့မဟုတ်လင်ဗမောနယ်သူနယ်သားများဖို့ဖို့ညံ့ညံ့ကြေကုန်ကြတော်မည်ဖြစ်သည်တို့ရတွင်မိုးကောင်းရေးကိစ္စမပြီးဘဲနှင့်လည်းသူ့တံများသည်မိုးကောင်းနယ်မှခွာ၍မဖြစ်နိုင်ချေဤကားတွင်ဥရကျော်တို့သည်ဆုံးဖြတ်ချက်တစ်ခုကိုမြန်မြန်နှင့်မှန်မှန်ချမှတ်ရတော်မည်ဖြစ်သည်တေယုများဝင်ရောက်လာသည်ကိုခွင်းကောင်းယူ၍မိုးကောင်းကိုတိုက်လင်ရနိုင်သည်တို့ရတွင်သူတို့လုံးမှမိုးကောင်းကိုရောက်ဖို့မဟုတ်ချေနယ်မြေညင်းညမ်းဖို့သာဖြစ်သည်အကယ်၍သာတရုတ်တယ်များများအင်အားစုမိသွားလင်ဗမောနယ်သာမကမိမိတို့နယ်လဲတရုတ်တယ်များများလက်အောက်တွင်အတိတ်ဒုက္ခရောက်ကြရပြီဗမောမတထေကုံတယ်များသည်ကိုယ်တိုင်နှင့်ကိုစူးခြင်းဖြစ်သည်ဟု
လစ်လျူရှုထားနိုင်တယ်လဲနေသူနေသားများ၏အနေကိုလစ်လျူရှုမထားနိုင်မှရှိသည်တရုတ်တပြားများရေကိုစောစင်းစွာစောစည်းစွာနှိမ်နှင်းနိုင်ရန်လိုအပ်သည်ဟုသဘောပိုက်မိကြသည်ယင်းကြောင့်ဝိရှိကြကိစ္စကိုပြောမနေတော့ဘဲဘရင်တပ်များနှင့်အပြေလည်ပြုတ်ရန်ဆုံးဖြတ်လိုက်ကြသည်ယင်းဆုံးဖြတ်ချက်ကိုကန့်ကွက်သူတဦးသာရှိသည်သူကကောဇံပြည်နိုင်ငံတည်ထောင်ရမည်ဟုတဖွားဖွားအော်နေသောဦးနှောင်ရှမ်းပင်ဖြစ်သည်တို့ရတွင်ကိုရှင်နီကိုတိုင်ကတရုတ်တပြားများကိုအလင်းများနေနေသည်ဟုသဘောရသဖြင့်ဦးနှောင်ရှမ်းသည်မြို့သို့မှဆက်လက်ကန့်ကွက်နိုင်ခြင်းမရှိတော့ချေဦးရကျော်တို့သည်မင်းကြီးရွှေလံဘိုဤတပ်များနှင့်အတူဗမော်သို့လိုက်ပါပြီးတရုတ်များကိုတိုက်ခိုက်မည်ဟုဆိုသည်တို့ရတွင်မိုးကောင်းချိန်နှင့်ငြိမ်သက်ခြင်းမရှိသည့်ကားတကြောင်းတရုတ်တပြားများသည်မိုးကောင်းသို့ဆင်းလာနိုင်သည့်ကားတကြောင်းကြောင့်ဦးရကျော်သည်မိုးကောင်းမှပင်နေခြင်းရန်မင်းကြီးရွှေလံဘိုကဆိုသည်တို့ရတွင်မင်းကြီးရွှေလံဘိုသည်ဦးရကျော်ကိုရှင်နီမော်ရှီဝါနှင့်လက်ဖိုင်လာတို့ကိုအထူးနှစ်ချိုက်သဘောကျ၍နေပြည်တော်တွင်လိုက်ပါမှုထမ်းရန်ဆိုသည်ဦးရကျော်ကိုရှင်နီနှင့်လက်ဖိုင်လာတို့ကမလိုက်ပါလိုဟုဆိုကြသည်မိမိတို့သည်လဲလှုပ်ခြင်းတောင်ရောက်ခိုးခြင်းတောလဲခြင်းအမှုတို့ကိုသာပြုလိုကြသည်ကန္နာတက်ပင်ဘဝမျိုးဖြစ်သောမင်းခါသာလို့ကိုစိတ်ဝင်စားဟုဆိုကြသည်ယင်းသို့ဦးရကျော်ကိုရှင်နီနှင့်လက်ဖိုင်လာတို့ကဘရင်တပ်မတော်တွင်အမှုထမ်းရန်ညှင်းဆိုကြသောအခါမော်ရှီဝါလည်းညှင်းဆိုကြတော်သည်တို့ရတွင်သူစိတ်ထနိုင်မှုနေပြည်တော်သို့သွားရောက်၍ဘရင်တပ်မတော်၌သာအမှုထမ်းလို့စိတ်တဝက်ရှိနေသည်တို့ရတွင်ဗာကြီးမုံနှင့်ဗာကြီးဥခန်းယုံတို့ကလည်းမင်းခါသာမပြုလို့ရန်ကန့်ကွက်တားမြစ်ဖူးသည်ဖြင့်မောင်ရှိဝါသည်အသာနေလိုက်ရသည်မိမိသည်အဘယ်ကြောင့်ဘရင်တပ်မတော်တွင်အမှုထမ်းရွက်လုံနေသည်ကိုမောင်ရှိဝါသည်ကိုယ့်ဘာကိုမသိဘဲရှိနေသည်နောက်ဆုံးတွင်မိမိအဖိုးကိုအကြမရွေးဘူးရဲ့ပင်အောင်းမိတ်ထားလိုက်သည်မင်းကြီးရွှေလံဘိုသည်ဥရကျော်နှင့်အပြေလည်ပြောဆိုပြီးသည့်နှင့်တပြိုင်တည်းမှာပင်တရုတ်တပြားများကိုနှိမ်နှင်းရန်ဗမော်မြို့သို့အလင်းမြန်တက်ထွက်ရတော်သည်ဥရကျော်တို့သည်လည်းတရုတ်တပြားများ၏အခြေအနေကိုစောင့်ကြည့်ရင်းဖြင့်၎င်းရေတို့ပုံပြီးသွားပြီဖြစ်၍အနာယူသည့်နေဖြင့်၎င်းမူကောင်းတွင်တရင်တစ်ဖက်ကနေထိုင်ပြီးမှပြန်ကြရန်ယာယီအဖြစ်ဆုံးဖြတ်ထားကြသည်တဲ့နားစဉ်ပေးကြသောညီကိုမောင်တို့များလုံးကိုကျေးဇူးထူထူပါတယ်ခင်ဗျာညီကိုမောင်တို့များအားလုံးကျန်းမာကြပါစေချမ်းသာကြပါစေဘေးရန်နဲ့နေကင်းရှင်းကြပါစေလူချင်းသောပတ်နိုင်ကိုလည်းအများဆုံးရောက်ရှိကြပါစေခင်ဗျာနောက်လာမယ့်အကြောင်းအရာများကိုလည်းဆက်လက်နားစဉ်ပေးကြပါဦးတို့ကျွန်တော်တို့ညီကိုမောင်တို့များရောတောင်းဆိုပါရစေခင်ဗျာ